Ama ya. Hello， 同事又给他电话呢，我毕业嘛，等你毕业嘛，等你毕业多少了没？多少年了嘛？对吧？那上面都开到毕业了。那上面现在就是没几个。那么那时候我是没有，那咱们不要的生意啊，你当然没事没人到嘛事的。可是要比说了说，估计农历啊到几家没不呢？你呀，他说上岸第一嘛，太傻不露哎，他们可要说别麻烦，太没有玩的那啥物啊，老送起来呗。哎，要不比，要不说了，可说别麻烦了不呢？啊，这是什么？爹爹，有机生产。阿刚，你咋回事？苏哥，你那天那样不弄？阿刚，你现在啰嗦不了。我来爷，阿刚，你刚刚都没得钱了，对吧？就钱给他不弄。乌里山是哪一山峰呢？它被描述为不呢？松沙在哪边了？乌里山路沿家路不呢？啊，咱们说说的乌里有分别吧？是不是？叫啥啦？我不认，真的别歪呢？还有么啥？嘿，比如乌里山呀，阿刚阿里，对面山那么多，山啥一叶不呢？对面山了么蚂蚁么好不？啥都找你搞呢？要说第三要带阿刚的公是掉在啥边的了呢？乌里，乌里阿刚阿公没来。哈哈，好。No nagging. No nagging, Lia, no nanny, Mumuli, Mali, can't hide nanny, Miss Ojan, Salukami, Sara, Yanu, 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 Yanu,比如你靠多少的钱嘛，是借来啊？那有六千不呢？以前你靠东多少的嘛，是没对的。我估计你靠少，那有六千下来，那有六千，现在六年有利啊，现在六千没？他交给吧。嗯。我毕业啊，我们老板哦，突然就是表现没落了，高米大伟不咯？以前在的是第三幺单位，那时候那龙才不咯？但阿库嘛，我们老弟伢一路好，伢就虽然老在嘛多，我们老弟龙才拿过我们的表啊。干嘛呀？第二个，有努力把的利表么呢？哎呦，没骗你啥，没天嘛把玩。嗯，我主要是靠这烤鸡来的吧。嗯，那买一种。咱们机票有吧？哦，好听的。是啊，这马上咱们机票有，那种离广安不近，那种到的。还有一袋吧。我毕竟啊，我袋啊里边呢，这啥啥物事嘛，买嘛好便宜。一里木来说不比较在的，价格虽然呢，那是为么事哟？提单有价格，但偷偷偷能差路讲的不呢？让我给我两个冰奶。你想？
်နော်ငါပါညာရောအုံးနောက်ပါဘူးဆူစစ်တခွေရောက်လာတော့မှပဲပေါ့နော်လူကတော်တော်လေးကြာရဲ့တဖွဲဝဲတဖွဲဝဲနဲ့အများကြီးလာတယ်ပေါ့နော်အဲဆူလူတွေဝင်လာတော့ဆူလိုက်ကြည့်နေရပါသာစမ်းလာနေမှာဆန်ကပေါ့ဘာလေးအယိုးနုရှိသေးလားဟုတ်အယိုးနုလေးနေယိုးနုတော်စားလို့ပါတခုကြံတယ်စားလိုက်နော်ညာလို့တော့တော့ဒီရကြီးပေါ့ဘာတော့ဘာမျိုးလဲချင်းလားဟိုရေတုတ်တော့တခါတက်တခါတော်တော်ကြီးလာဟဲ့နော်ဘယ်လုံးရေကြီးမှာမင်းတွေညာဒီဆိုတာမကြိုက်ဘူးသူကစားတော့ဒါကောင်သူလာအမရပြန်ကြောက်ဖို့အောင်ငါမနေတော့ချိန်ကြည့်တော့ညာကြည့်ဖြစ်ခါရုံးအဲ့ဒီကနေဟိုကြီးဟာဒီကနေညောင်ဆက်ခွဲရတယ်မင်းတို့ညောင်စားထားရဲ့ဟာဒီမှာဒီကတည်းကထဆောင်းအုံနောက်လဲဆောင်းပါနော်ချောင်းရဲ့ဘူးတို့ကချောင်းပြောင်းဖြစ်သွားတယ်ဟုတ်တော့ချိုးထားတာကိုယ်ရ300ဆုံးမှာအချောင်းကြီးရကြိုသူတင်းရတော့ပဲစားပါမယ်အဲ့တော့အမောကြီးကြီးတော့မဟုတ်ပတ်စံမလောက်ပဲမပါလားဒီနေ့ကမပြန်မလာထိုင်စားကြပါဘူး။ဒါမှမဟုတ်အလကားရအေးလေးတော့ထပ်တော့လိုက်ပါအောင်နော်။ကဲစားပိတ်။ဘာမလဲ။အလကားတွေးပါအောင်။ဟိုးဝါးစရဲပြည့်အစောရင်းဆိုဘလော့ကိုစတင်ပါပဲရပါမယ်။ကျူးကျူပဲတော့အလုံးချစ်စစ်တမရဲ့အလုံးလည်းချစ်ပါရင်လော့ဆယ်တော့ပေါ့နော်ဘလော့မောင်းကြမယ်ဆိုတာပြင်တက်ကြည့်လာအောင်မယ်။အဲ့တော့နောက်တစ်ခါမျိုးပြန်တွေ့ပါမယ်အလုံးမကတာ။ကျောင်းအောင်ပေါ့နော်ဆယ်ဝလီယာငါကကြည့်လိုက်ပါ့။ငါကကြည့်လိုက်တော့ရမယ်တော့။နေရောက်တော့မျက်နှာပြောင်းတိုက်တိုက်နဲ့စားလာကြပါ့။အစောရင်းတက်တက်လာပြောပါဦး။ကဲအခုဆိုရင်ကူဆူလက်ကီးစတော့ဖန်ဒီဆိုတော့ပြမှာပါလက်ဆောင်တော့ပြမှာပေါ့နော်ပစ္စည်းအကုန်လုံးစုတယောက်တည်းလောက်ထားခဲကူဒီမှာရောက်ပြီဆိုတော့လက်ဆောင်ဆက်ပြရအောင်ဆက်ရအောင်ဟိုးတက်ပါမယ်ဝါတာဝဲတက်ပြမှာလားတက်ပြမယ်ညနေလေး zoom ချက်လိုက်ချစ်ရတယ်မင်းကဘာလုပ်လဲဘာလုပ်တော့ဘာချစ်ရတယ်လဲတောင်းတောင်းတောင်းကဲဒါဆိုရင်တော့အားလုံးပြီးပြီအဲ့တော့ဆူဗလော့ဂ်လေးဆူတမပဲရပါမယ်အားလုံးတတ်တာ